ဘယ်မှမရနိုင်တဲ့နှစ်ရှည်အတိုးမဲ့ဖေးမန့်ပလန်နဲ့ကလောဗီလာရဲ့ညင်အယောင်ပြပွဲ I'm green ကနေ develop လုပ်ထားတဲ့ ကလောဗီလာ ဖြစ်ပါတယ်ခင်ဗျာ ကလောမျိုးမှဈေးကနေ ကားသမဟုတ် cycle နဲ့ 10 မိနစ် လောက် လာရင် ထင်းချူတော်တွေနဲ့ ဝန်းရံထားတဲ့ ကလောဗီလာလေးကို ရောက်ရှိပြီပဲ ဖြစ်ပါတယ်ခင်ဗျာ ရှမ်းပြည်နယ် တောင်ပိုင်း အထင်ကရနေရာတွေဖြစ်တဲ့ တောင်ကြီး အင်းလေး ပင်တရ ဒီလိုမျိုးနေရာတွေကို 나ယီပိုင်းအတွင်းသွားရောက်လို့ လွယ်ကူတဲ့ ကလောဗီလာလေးပဲ ဖြစ်ပါတယ်ခင်ဗျာ အခုရောင်းချမယ် ကလောဗီလာရဲ့မြေခွက်တွေကတော့ grand အမီပေါက် ပိုင်ဆိုင်ခွင့်ရရှိမှာဖြစ်ပါတယ် ကလောဗီလာရဲ့ထူးခြားချက်ကတော့ မီးလဲရနိုင်ပြီး ရေလဲရနိုင်ပြီးဖြစ်ပါတယ် နောက်ထပ်ဘာတွေရသေးလဲဆိုတော့ တောင်တန်းတွေအလယ်က ground tennis အားလုံးကိုပျော်ရွှင်စေမယ် clubhouse စိတ်ပင်ပန်းမှုတွေကိုဖြည့်လျော့စေမယ် jacuzzi 24 နာရီလုံခြုံရေး service နဲ့ပတ်ဝန်းကျင်တန့်ရှင်းရေးအတွက်ကတော့တကယ်ကို public area cleaning service ကိုရှိပါတယ် special promotion အနေနဲ့ငွေရင်းဈေးကိုမှ 20 ရာခိုင်နှုန်း discount shop ပေးတဲ့အပြင် 30 ရာခိုင်နှုန်း down payment ချပြီးတော့ကျန် 80 ရာခိုင်နှုန်းကို လ 20 အထိအရစ်ကျသွင်းခွင့်ရမှာဖြစ်ပါတယ် 50 ရာခိုင်နှုန်းသောမြေခွက်တွေကစိုးတော့ရောင်းထွက်သွားပြီဖြစ်ပါတယ်ခင်ဗျာ ပေ 50 ပေ 150 ကနေ တရေကားထိ မြေခွက်တွေကတော့ ဝယ်ယူဖို့ကြံရှိပါသေးတယ်ခင်ဗျာ လာမယ့် August လ 6 ရက်နဲ့ 9 ရက်နေ့မှာ ကျင်းပမယ့် နေရာကတော့ အမှတ် 82 ဂျိုင်ဝိုင်းဖျားလန် ဂျန်ရှင် 8 ရှိမှာဖြစ်ပါတယ်ခင်ဗျာ August လ 6 ရက်နဲ့ 9 ရက် 2 ရက်အတွင်းပထမဦးဆုံးစည်းရင်းပေးသွင်းတဲ့ လူချင်းမင်း 5 ဦးသာ နှစ်ရှည် payment plan promotion ကိုရရှိမှာဖြစ်ပါတယ်ခင်ဗျာ အသေးစိတ်စုံစမ်းမေးမြန်းခြင်းနဲ့ဆိုရင် 399 999 999 111 ကိုဆက်သွယ်နိုင်ပါတယ်ခင်ဗျာ